အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကတော့သူတို့ရဲ့အသင်းကောင်းဆောင်နောက်ခံလူ Sergio Ramos ကိုတက်တန်းတိုးဖို့ပြင်ဆင်နေပြီဖြစ်ပါတယ်အသက်34နှစ်အရွယ်ရှိတဲ့ပိန်နောက်ခံလူကတော့2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မှာဖြစ်ပြီးကလပ်သင်းမှာကာလရှည်ကစားဖို့လိုရှိနေတာပါ Real ဘက်ကတော့ Sergio Ramos ကိုတနစ်တက်တန်းတိုးစာချုပ်ချုပ်ဆိုမှာဖြစ်ပြီးကလပ်သင်းမှာတော့2022ခုနှစ်ထိထားရှိဖို့ကြိုးပမ်းနေတာပါ Sergio Ramos ကိုတိုင်ကသူ့ရဲ့ကစားမတက်တန်းဘွားကို Real Madrid မှာသာကုန်ဆုံးကျင်တာကြောင့်ကာလရှည်ကြာတက်တန်းတိုးဖို့လိုရှိနေပေမဲ့ Real ဘက်ကအသက်30ကျော်ကစားမတွေကိုတနစ်တက်တန်းတိုးဖို့သာအစီအစဉ်ရှိတာကြောင့် Sergio Ramos ကိုတနစ်နဲ့သာကမ်းလှမ်းခဲ့ကြောင်းမာကာသတင်းစာမှာဖော်ပြထားတာလည်းဖြစ်ပါတယ်Real Sociedad မှာငှားသွားကစားနေတဲ့ Real Madrid ရဲ့ကွင်းလေကစားမ Odegaard ကတော့ဒီနေ့ရာသီကုန်မှာကလပ်သင်းကိုပြန်လည်ပြောင်းရွှေ့အောင်မှာမဟုတ်ဘူးလို့ဆိုပါတယ်22နှစ်အရွယ်သာရှိသေးတဲ့နော်ဝေးလူငယ်ကွင်းလေကစားမက Sociedad အသင်းမှာခြေစွမ်းပြနေသူဖြစ်ပြီးနီးပြဇီဒန်ကတော့ရာသီကုန်မှာအသင်းကိုပြန်လည်ခေါ်ယူဖို့လိုရှိနေတာပါ Real Sociedad ကတော့သူတို့အသင်းရဲ့အဓိကကစားမဖြစ်တဲ့ Odegaard ကိုကလပ်သင်းမှာနောက်ထပ်တရားသီဆက်ရှိဖို့လိုရှိနေတာကြောင့်မကြာမီအချိန်တွင် Real Madrid အသင်းကိုကမ်းလှမ်းသွားဖို့ကြိုးပမ်းသွားမှာဖြစ်ကြောင်းသိရပါတယ်တခါ Juventus အသင်းကလည်းသူတို့ရဲ့တိုက်စစ်မှု Paulo Dybala ကိုစာချုပ်သစ်ချုပ်ဆိုဖို့သဘောတူညီမှုရခဲ့ပြီဖြစ်ပါတယ်2022ခုနှစ်အထိစာချုပ်သက်တမ်းကျန်ရှိနေသေးတဲ့ Paulo Dybala ကိုတော့Juventus ဘက်ကတနစ်လောက်ခယူရို12သန်းထိတိုးပေးသွားမှာဖြစ်ပြီးအဲ့ဒီစာချုပ်သေးရ Paulo Dybala ဟာ Juventus အသင်းမှာတော့2025ခုနှစ်ထိရှိမှလည်းဖြစ်ပါတယ် Juventus ကနီးပြ Mauricio Sarri ကတော့သူ့ရဲ့တပည့်ဟောင်း Jorginho ကိုစီးရီးကိုပြန်ခေါ်ဖို့လိုရှိနေတာကြောင့် Chelsea အသင်းကိုကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့ပြီးတောင်ပန်ကစားသမား Douglas Costa ကိုအလိုက်ပေးမယ်လို့ကြိုးပမ်းခဲ့တာလည်းဖြစ်ပါတယ် Chelsea နီးပြ Lampard ကတော့သူ့ရဲ့ကွင်းလယ်က Jorginho နဲ့ Kante တို့ကိုရောင်းထုတ်ဖို့စဉ်းစားနေပြီး Jorginho ကိုတော့Juventus ကလဲလှယ်ပြုလုပ်မဲ့ကမ်းလှမ်းမှုတွေကိုလက်ခံဖို့ရှိနေတယ်လို့ဆိုတာပါJuventus ကတော့ Douglas Costa နဲ့ Jorginho ကိုကမ်းလှမ်းမှုကိုအဆင်မပြေပါကနောက်ခံလူ Sandro နဲ့လဲလှယ်မှုပြုလုပ်ချင်တယ်လို့သတင်းတွေမှာတော့ဖော်ပြထားပေမဲ့ Lampard ကိုယ်တိုင်က Juventus ရဲ့ကွင်းလယ်ကစားမဖျားနစ်ကိုသာအလိုရှိနေတယ်လို့ဆိုတာပါဒီပြောင်းရွှေ့ကိုနှစ်ဖက်သင်းတာဝန်ရှိသူတွေကမကြာမီဆွေးနွေးသွားဖို့ရှိပြီးဘယ်ကစားမနဲ့အလိုက်ပေးလဲလှယ်ရမလဲဆိုတာကိုဆုံးဖြတ်သွားဖို့ရှိနေတာပါChelsea အသင်းရဲ့အမျိုးသမီးအသင်းကတော့ဒီနေ့ရာသီ WSL အမျိုးသမီးလိပြိုင်ပွဲရဲ့ချန်ပီယံဖြစ်လာခဲ့ပြီးနောက်စုချင်းငွေပေါင်3သိန်းထိရရှိခဲ့ပြီဖြစ်ပါတယ် WSL ပြိုင်ပွဲတွေကကူးစက်ရောဂါတွေကြောင့်ရာသီမသိမ်းနိုင်ပဲချန်ပီယံအဖြစ် Chelsea ကိုသတ်မှတ်ခဲ့ပြီးတဲ့နောက်ပိုင်း Chelsea ကအဲ့ဒီစုချင်းငွေတွေအားလုံးကို Charity ကိုလှူဒန်းခဲ့တာလည်းဖြစ်ပါတယ် Chelsea အသင်းကတော့2019-2020အမျိုးသမီး Super League ပြိုင်ပွဲမှာပြန်မြရမှတ်နဲ့ချန်ပီယံအဖြစ်သတ်မှတ်ခံရတာဖြစ်ပြီး Manchester City ကဒုတိယရခဲ့ပြီးလက်ရှိချန်ပီယံ Arsenal ကတော့တတိယသာရခဲ့တာပါတခါပြင်သစ်ထိပ်သီးကလပ်မိုနာကိုကလည်းအီတလီတိုက်စစ်မှုဘယ်လိုဒီကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်26နှစ်အရွယ်ရှိတဲ့တိုရီနိုတိုက်စစ်မှုကတော့ဒီနေ့ရာသီကုန်မှာအသင်းကထွက်ခွာဖို့ပြင်ဆင်နေပြီးမိုနာကိုကတော့ရောင်းချပွဲရှိနေတဲ့ပြင်သစ်တိုက်စစ်မှုဘန်ယာနာရဲ့နေရာမှာအစားထိုးကျင်နေတာပါ26နှစ်အရွယ်ရှိတဲ့ဘာလော့ဒီဟာဒီနေ့ရာသီပြိုင်ပွဲရဲ့မှာတိုရီနိုအတွက်ပွဲပေါင်း30ပွဲကစားခဲ့ပြီး15ဂိုးထိသွင်းထားသူလည်းဖြစ်ပါတယ်သူကိုတော့ပရီးမီးယားလိဂ်ကလပ်တွေကလည်းစိတ်ဝင်စားနေစေဖြစ်ပြီးမိုနာကိုကအရခေါ်ယူနိုင်ဖို့ကြိုးပမ်းနေတာပါNewcastle အသင်းကလည်းအသင်းပိုင်ရှင်သစ်ကဘယ်သူဖြစ်မလဲမသေးကြသေးပေမဲ့လက်ရှိမှာတော့ဘာစီလိုနာရဲ့ကွင်းလင်ကစားမဖီလစ်ကိုတင်ညိုနဲ့ဆွေးနွေးမှုပြုလုပ်ခဲ့ကြောင်းပြင်သစ်ဘောလုံးမဂ္ဂဇင်းကထုတ်ပေါ်ကြေညာခဲ့ပါတယ်။တပ်28နှစ်အရွယ်ရှိတဲ့ဘရာဇီးကွင်းလင်ကစားမကိုတော့ Newcastle အသင်းကခေါ်ယူဖို့ကြိုးပမ်းခဲ့ပြီးနောက်သူ့ရဲ့ agent ဖြစ်သူ Jorginho နဲ့လန်ဒန်မှာဆွေးနွေးခဲ့တယ်လို့ဆိုတာပါ Newcastle အသင်းတာဝန်ရှိသူတွေကဖီလစ်ကိုတင်ညိုကိုအငှားနဲ့ခေါ်ယူမှာမဟုတ်ပဲနွေရာသီမှာပဲပေါင်81သန်းထိပေးပြီးအပိသက်ခေါ်ယူဖို့ကိုဆွေးနွေးခဲ့ကြကြောင်းဖော်ပြခဲ့တာလည်းဖြစ်ပါတယ်တခါပြန်လဲစတင်ကျင်းပလာတော့မဲ့အင်္ဂလန်ပရီးမီးယားလိပွဲစဉ်တွေရဲ့အရေးပါတဲ့ပွဲစဉ်တစ်ခုဖြစ်တဲ့မာဆေးဆိုင်ဒါဘီပွဲကိုတော့လီဗာပူးမြို့ကဂိုဒစင်ပတ်မှာပဲကျင်းပဖို့သဘောတူညီခဲ့ပြီဖြစ်ပါတယ်။စောပိုင်းတုန်းကတော့ဗြိတိန်အစိုးရကသတ်မှတ်ထားတဲ့စင်မြင့်စည်းကမ်းချက်တွေနဲ့ကိုက်ညီမှုမရှိပါကအေဗာတန်ရဲ့ကွင်းမှာအဲ့ဒီပွဲကိုကျင်းပမှာမဟုတ်ဘူးလို့ဆိုခဲ့ပြီးနောက်ဆောက်ဟမ်တန်ရဲ့စိတ်မယ်ရီကွင်းမှာကျင်းပဖို့ပရီးမီးယားလိဘက်ကယာထားခဲ့တာပါ။နောက်ဆုံးမှာတော့ဂိုဒစင်ဘက်ကဗြိတိန်အစိုးရကသတ်မှတ်ထားတဲ့စည်းကမ်းတွေနဲ့ကိုက်ညီမှုရှိတာကြောင့်လီဗာပူး
နဲ့ဒါဘီပွဲကိုကျင်းပခွင့်ရတော့မှာပါလီဗာပူးနဲ့အေဗာတန်တို့ရဲ့ဂူတီစင်ဘက်ကဒါဘီပွဲကိုတော့လာမယ့်တစ်ပတ်ကျော်တနင်္ဂနွေနေ့မြန်မာစံတော်ချိန်တနင်္လာနေ့နနက်12နာရီခွဲမှာကံပါလဲဖြစ်ပါတယ်တခါပြင်သစ်လိဂကူးဆက်ယောဂါတွေကြောင့်ရာသီသိမ်းခဲ့ရပြီးနောက်ပိုင်းတန်းဆင်းသွားခဲ့တဲ့အသင်းတွေကတရားမျှတမှုမရှိကြောင်းတရားရုံးမှာရှောက်ထားခဲ့ပြီးနောက်ပိုင်းပြင်သစ်ဘောလုံးဖွဲ့ချုပ်ရဲ့ဆုံးဖြတ်ချက်ကိုပြန်လည်ပြင်ဆင်ခဲ့ပြီးဖြစ်ပါတယ်ပြင်သစ်ရဲ့နာမည်ကျော်တရားရုံးကနေတန်းဆင်းသွားခဲ့ရတဲ့အာမြန်းနဲ့တူးလော့စ်နှစ်သင်းကိုတော့လာမယ့်ရာသီမှာတန်းဆင်းခွင့်ပေးမှာမဟုတ်ဘဲနဲ့ဒီနှစ်သင်းကပြင်သစ်လိမှာဆက်ရှိမယ်လို့ဆုံးဖြတ်ခဲ့တာပါဒီဆုံးဖြတ်ကြောင့်ပဲလာမယ့်2020-21ရာသီမှာတော့ပြင်သစ်လိမှာဝင်ရောက်ရှင်ပြိုင်ခွင့်ရမှာဖြစ်ပြီးဒါကြောင့်ပြင်သစ်လိဟာ22သင်းထိရှိလာတော့မှာလည်းဖြစ်ပါတယ်အာဆနယ်သင်းကလည်း PSG ရဲ့အသင်းကောင်းဆောင်နောက်ခံလူတီယာဂိုဆီလ်ဗာကိုခေါ်ယူဖို့အရှိန်ဟုန်မြင့်ကြိုးပမ်းနေချိန်အသင်းရဲ့နောက်ခံလူဒါဗီလူးစ်ကိုလည်းတက်တန်းတိုးဖို့ကြိုးစားနေစေဖြစ်ပါတယ်အာဆနယ်ဘက်ကကူးဆက်ယောဂပြဿနာတွေကြောင့်ငွေသုံးနိုင်ခြင်းမရှိတဲ့အချိန်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ကစားမောက်တွေကိုဒီကခေါ်ယူကြိုးပမ်းနေခြင်းတီယာဂိုဆီလ်ဗာလိုတွေ့ကြုံရှိတဲ့ဝါရင်နောက်ခံလူကိုခေါ်ယူခြင်းနေတာလည်းဖြစ်ပါတယ်အသင်းရဲ့နောက်ခံလူဒါဗီလူးစ်ကိုလည်းတက်တန်းတိုးဖို့ကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့မူစတာဖီဆိုကရာတစ်ဟိုဒင်နဲ့မာဘရာဗန်နိုတို့အားလုံးကိုရောင်းထုတ်ဖို့ပြင်ဆင်နေပြီဖြစ်ကြောင်းအတည်ပြုထားပြီးဖြစ်ပါတယ်တခါထော့တနမ်ဟော့စပါကလည်းချယ်ဆီရဲ့တိုက်စစ်မှုအိုလီဗီယာဂျရူကိုအလိုရှိနေစေဖြစ်ကြောင်းသိရပါတယ်စပါရဲ့နီးပြဂျိုဇေမော်ညိုကတော့ထော့တနမ်ဟော့စပါရဲ့အဓိကတိုက်စစ်မှုဟာရီကိန်းရဲ့အရန်ဖြစ်ဂျရူကိုခေါ်ယူခြင်းနေစေဖြစ်ပြီးသူ့ကိုအရာခေါ်ယူဖို့ကြိုးပမ်းနေတာပါအသက်34နှစ်အရွယ်ရှိတဲ့ဂျရူကတော့ချယ်ဆီနဲ့တနစ်တတန်းတိုးစာချုပ်ချုပ်ဆိုထားသူဖြစ်ပေမဲ့ထော့တနမ်ဟော့စပါကသူ့ကိုခေါ်ယူဖို့လက်လျှော့မှုမရှိသေးကြောင်းနဲ့ရာသီမစခင်မှာအရာခေါ်ယူနိုင်ဖို့မျှော်လင့်နေစေဖြစ်ပါတယ်ခါမန်ချက်စတာစီးတီးသင်းကလည်းတောင်မန်ကစားမှာလီရိုက်ဆာနေကိုခေါ်ယူခြင်းမှာကအနည်းဆုံးပေါင်62တန်းထိပေးချေရမယ်လို့ဆိုလိုက်ပါတယ်စီတီကတော့2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့သူတို့ရဲ့တောင်မန်ကစားမကိုရောင်းထုတ်ဖို့အစီအစဉ်မရှိပေမဲ့ဘိုင်မြူနစ်ကစိတ်ဝင်စားမှုကြောင့်ပေါင်62တန်းထိဈေးတက်မှတ်ခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့ IS ရဲ့ကွင်းလက်ကစားမဗန်ဒဘစ်ကိုတော့နယ်သာလန်ကလပ်ကရောင်းချဖို့ပြင်ဆင်နေပြီးသူ့ရဲ့နေရာမှာအစားထိုးမဲ့ကစားမကိုပါရှာဖွေနေပါတယ်နယ်သာလန်မီဒီယာတွေရဲ့အဆိုအရ IS ကဝါတာဘရီမင်ကသူတို့ရဲ့ကစားမဟောင်းကလာဆန်ကိုပြန်လည်ခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးဗန်ဒဘစ်ကိုပေါင်65တန်းနဲ့တန်း80ကြားနဲ့ရောင်းချဖို့ပြင်ဆင်နေတာပါယူနိုက်တက်ကတော့ဗန်ဒဘစ်ကိုစိတ်ဝင်စားမှုရှိနေတဲ့ဖြစ်ပြီးဆိုရှာကိုနိုင်ကလည်းဗန်ဒဘစ်ရဲ့ခြေစွမ်းကိုကြိုက်နှစ်သက်သူဖြစ်လို့လာမယ့်ရာသီမှာ Old Trafford မှာတွေ့မြင်ရပွဲရှိကြောင်းသူ့ရဲ့မိတ်ဆွေပေါင်းတင်တွေကိုဝန်ခံထားတယ်လို့သတင်းတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်။ဘာစီလိုနာအသင်းကတော့လာမယ့်နွေရာသီမှာကစားမအနည်းဆုံး3ယောက်လောက်ကိုအရာခေါ်ယူသွားမှာဖြစ်လို့သူတို့အနေနဲ့မလိုအပ်တဲ့ကစားမတွေကိုရောင်းထုတ်သွားဖို့ပြင်ဆင်နေတယ်လို့ဆိုတာပါ။အင်တာမီလန်ကသူတို့လိုချင်နေတဲ့လိုတာရိုမာတီနက်စ်ကိုဇူလိုင်9ရက်နေ့မှာအပြီးသက်ခေါ်ယူရမယ်လို့သတ်မှတ်ထားတာကြောင့်အဲ့ဒီရက်မတိုင်မီဘာစီလိုနာဘက်ကသင်းရဲ့ကစားမအချို့ကိုရောင်းထုတ်ဖို့ပြင်ဆင်နေတယ်လို့ဆိုတာပါ။ဘာစီလိုနာအသင်းကတော့လက်ရှိမှာငွေကြေးကျပ်ဒိန်းနေမှုကြောင့်ကစားမတွေကိုရောင်းချလို့ရတဲ့ပြောင်းရွှေ့ခြင်းငွေတချို့နဲ့အင်တာမီလန်ရဲ့လိုတာရိုမာတီနက်စ်ကိုခေါ်ယူဖို့ပြစ်မှတ်ထားနေသလိုအခွင့်အရေးရခဲ့ပါကတောင်မန်ကစားမဥစမာနီဒမ်ဘေလီအပါဝင်ကစားမအချို့နဲ့ PSG ရဲ့တိုက်စစ်မှုနေမာကိုပါအရာခေါ်ယူဖို့ချိုးပမ်းသွားပွဲရှိကြောင်းစပိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်တခါတိုင်းပေါင်းစုံပြိုင်ပွဲက UFC ကတော့ lightweight တန်းမှာခဘီနဲ့ Justin Gaethje တို့ရဲ့ပွဲကိုမကြာခင်ကျင်းပသွားတော့မှာဖြစ်ကြောင်းသိရပါတယ် UFC ကတော့ lightweight တန်းရဲ့ champion ခဘီကိုစိန်ခေါ်ခွင့်ရထားတဲ့ Justin Gaethje နဲ့ပွဲကိုလာမယ့်စက်တင်ဘာလအတွင်းမှာကျင်းပသွားမယ်လို့ဆိုတာပါပြီးခဲ့တဲ့ UFC 249ပြိုင်ပွဲမှာတော့ lightweight တန်းရဲ့စိန်ခေါ်ပွဲအဖြစ် Tony Ferguson ကိုအနိုင်ရခဲ့တဲ့ Justin Gaethje ကလက်ရှိချန်ပီယံခဘီကိုစိန်ခေါ်ခွင့်ရရှိတာဖြစ်ပြီးအဲ့ဒီပွဲကိုတော့စက်တင်ဘာ19ရက်နေ့မှာကျင်းပဖို့နဲ့အမေရိကန်နိုင်ငံ Las Vegas မှာကျင်းပသွားမှာဖြစ်ကြောင်းဆိုခဲ့တာပါလက်ရှိမှာတော့ UFC ရဲ့ဥက္ကဋ္ဌ Dana White ကထိပ်တန်းဖိုက်တာ2ယောက်ကိုဆွေးနွေးဆဲဖြစ်ကြောင်းနဲ့ပွဲကိုမကြာခင်ကျင်းပနိုင်ဖို့အတည်ပြုသွားမယ်လို့ဆိုတာပါတခါ tennis လောကရဲ့နာမည်ကျော် tennis မာကြီး Roger Federer ကတော့ဒဏ်ရာပြဿနာတွေကြောင့်2020ခုနှစ်ရဲ့လက်ကျန်ပွဲစဉ်တွေအားလုံးကိုလွဲချော်တော့မယ်လို့ဆိုပါတယ်အသက်38နှစ်အရွယ်ရှိတဲ့ Federer ဟာညာဘက်ဒူးမှာပြင်းထန်စွာဒဏ်ရာရခဲ့လို့သူ့ရဲ့ဒူးဒဏ်ရာကိုခွဲစိတ်ကုသရမှာဖြစ်လို့2020ခုနှစ်လက်ကျန် tennis ရာသီပွဲစဉ်တွေကိုကစားနိုင်တော့မှာမဟုတ်ကြောင်းအတည်ပြုကြေညာခဲ့တာပါ Federer ဟာပြီးခဲ့တဲ့ January လတုန်းက Australia Open ပြိုင်ပွဲရဲ့ semi-final မှာ Novak Djokovic ကိုရှုံးနိမ့်ခဲ့ပြီးနောက်ပိုင်း tennis လောကနဲ့ဝေးကွာနေရတာဖြစ်ပြီးကူးစက်ရောဂါတွေကြောင့်ပွဲစဉ်တွေကိုမကစားရသေးပဲအနားယူနေရတယ်လို့လည်းဖြစ်ပါတယ်
ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ